အားလုံးပဲမင်္ဂလာပါရှင်။ဇွဲအင်တာတိန်မန့် channel ကနေကြိုဆိုလိုက်ပါရယ်။ပရိသတ်ပရိသတ်ကြီးတွေပရာလောကကအကြောင်းအရာတွေနဲ့ဂမ္မယလောကရဲ့အကြောင်းအရာဇလန်းတွေကိုတင်ဆက်ပေးမှာဆိုတော့ဇလန်းအသက်တူတင်တိုင်းအသေးနာမကျသွားရအောင်လို့ channel လေးကို like and subscribe လေးလုပ်ပေးခဲ့ရင်နဲ့ဘေးနားနိုဒီဘေးလေးကိုပါနှိပ်ပေးခဲ့ဖို့တောင်းဆိုပါစေရှင်။ကဲဒါဆိုရင်တော့ဒီနေ့ဇလန်းအားဆင်အောင်နော်။ဇလန်းရဲ့အနှစ်သာရကိုအပြေအဝရရှိစေဖို့အတွက်ညာဘက်ခါရောက်မှတူရဲရှိနေခြင်းမှာနားဆင်ဖို့တော်လေအကြံပြုပေးစင်ပါရယ်ဒီနေ့မှာတော့ဖျက်မှန်ဇလန်းတစ်ပုတ်ဖြစ်တဲ့ငစိမ့်တဲ့မှာဆိုတဲ့ဇလန်းကိုတင်ဆက်ပေးကြပါရယ်ပရလောကနဲ့တချို့ဇလန်းတွေကဖျက်မှန်လို့ပြောလိုက်ရင်ယုံတဲ့သူလည်းရှိသလိုမယုံတဲ့သူကပုံများနေတတ်တယ်တချို့ကလည်းလက်တွေမှာယုံကြည်တတ်ကြတဲ့လက်တွေသမားတွေတချို့ကျတော့လည်းအထောက်အထားခိုင်လုံမှအင်တီတီနဲ့လက်ခံလိုက်ကြတာတွေတွေ့ခဲ့ပူတယ်ပရလောကဆိုတာတကယ်ရှိပါလေအဝေးကြီးကိုရှောင်မကြည့်နဲ့ကိုယ့်ရဲ့ပုံဝင်ချင်ပါလေပရလောကဆိုတာရှိနေတဲ့တခြားလောကတစ်ခုပါဒီလိုပရလောကကြီးမှာဖြစ်တည်နေတဲ့ထိတ်တာဘုံသားတွေပရလောကသားတွေရဲ့ခြောက်လန့်တာအကူအညီတောင်းတာသာနောက်တာတွေကိုကြုံခဲ့ပူတဲ့သူတွေမနည်းပါဘူးတချို့နာမည်ကြီးရဲ့ပုံကိုယ်တွေအစဒီလိုအဖြစ်မျိုးပရလောကနဲ့ဆိုင်တဲ့အတွေ့အကြုံတွေသူတို့ကြုံခဲ့ရပူပါတယ်တတွေ့ဖြစ်ခဲ့ပူတယ်ယုံကြည်ကြပါတယ်လက်ခံပါတယ်လို့ဖွင့်ဟထားတာတွေလည်းကြားနေမြင်နေရမှာပါမျက်စိနဲ့မမြင်ရတိုင်းကိုမကြုံဘူးတိုင်းလက်မခံဘူးဆိုတဲ့သူတွေအတွက်ဒီလိုအဖြစ်ပြက်တရားတော့ဇလန်းဖြစ်ပဲကြံရစ်စီမှာပါငါရီငါရီလက်ဆက်တယ်နော်ဟောဒီမယ်အလေးလက်ပြည့်ရယ်အမကြီးငါရီအားပေးပါအောင်တန်တယ်နော်တည်းမှာပဲမိသားစုအတွက်အချိန်ကုန်ရုန်းကန်ရင်းနဲ့တားသက်ယုံထဲမှာအချိန်ကုန်နေရဲ့ငစိမ့်တဲ့မြင်းမြန်ဆန်တယောက်အခုကလည်းသူရဲ့ငါရီရောင်းကုန်အောင်အော်အော်ပြီးအပြိုင်အဆိုင်မေးခေါ်နေလိုက်တာမြင်းမြန်ဆန်အသက်က90ကျော်နေပြီငငယ်ရွယ်နဲ့မုံဆိုးမဖြစ်သားသမီးကလည်းမထွန်းကားခဲ့တော့တူရီတူမတွေမောင်နှမနဲ့ဆွေမျိုးသားချင်းတွေပေါ်မှာပူပြီးတော့တန်ရောစင်တွေ့နေမိရဲ့လူတွေကပြောကြတယ်တန်ရောစင်နေနေအောင်တယောက်ထဲနေရမယ်တဲ့ဒီလိုပြောတဲ့သူတွေကိုယ်တိုင်ရောတကယ်တန်ရောစင်နေပြတ်နိုင်ပြီလားတကယ်ရောတယောက်ထဲနေနိုင်ပြီလားဆိုတာတော့မြင်မြန်စမ်းမသိဘူးသူ့အတွက်ကတော့လူဖြစ်ပြီးတော့မှဆွေရမျိုးရဲ့အတိုင်းဝိုင်းလေးနဲ့စီစီလောက်လောက်မနေလိုက်ရရင်လူဖြစ်ရကြုံမနေတယ်လို့အထီးကျန်တယ်လို့လို့နဲ့ဒီဘွားကြီးမှအသက်ရှင်ရမှာမော်ရီဘလောက်ပဲရှိရှိဘွာကြီးရဟာတာတာနဲ့မပြည့်စုံတယ်လို့ခံစားရတယ်။ဒီတက်ရွယ်မှာတော့နောက်အိမ်တောင်ပြို့ဖို့လဲစိတ်ကူးမရှိတော့ဘူး။ကိုစားချင်တာစားမယ်၊ငွေရှာမယ်၊သုံးချက်တလို့သုံးမယ်။မိသားစုအတွက်လိုအပ်တာတွေဖြည့်ပေးမယ်။ဒီလိုလေးနဲ့ရုန်းကန်နေရတော့ကလူပိသားနေပြီ။ဘွာအထိပ်ပဲရှိနေလာပြီ။တခါတလေလူတွေကလည်းခက်တယ်။ငညီနဲ့အနေနဲ့လူတွေရှုပ်ထင်းနေတဲ့နေရာကြီးမှာအခုတော့အလုပ်တွေလုပ်ပြီးငွေရှာနေရဘာဖြစ်တယ်ညာဖြစ်တယ်နဲ့။တကယ်ဆိုကိုရီလိုတားငါရောက်တဲ့လူတွေဆိုတာသူတို့လိုတန်းကစားချင်နေကြတဲ့လူတွေရှိနေလို့စီးပွားဖြစ်လုံနေရလေလောကကြီးမှာတသက်လုံးတသက်လို့စားကြည့်ပါလားဇီးရီမှာတန်းကတက်ရုံဆိုတာဘယ်ရှိတော့ပါမလဲလေရောင်းပြီးတဲ့လူတော်ကျေးဇူးမတင်ကြပဲနဲ့ငရဲကြည့်ရဲ့ငရဲသေးတဲ့ဝေဖန်တက်ကြတဲ့သူတွေဆိုတာလေဒုနဲ့ဒီပါပဲမြင့်မြင့်ဆန်ရဲ့တနေတာကဒီလိုနဲ့လဲပက်နေလိုက်တာမြင့်မြင့်ဆန်ဆယ်လေးနှစ်သမီးအရွယ်လေးကနေအခုဆိုရင်အသက်တော့90ကျော်နေပြီအထိုင်များရာရဲ့အစားတော့တောင်းချတာရဲ့ကြောင့်ပုံစံအိုးဝါပူပူလုံးလုံးနဲ့ရွှေရည်ကတော့တစ်ခုလုံးပြည့်စင်ထားသေးတယ်မင်းနဲ့ပေါ့ကဆိုသလိုစကားပြောရင်လည်းနှုတ်ကလည်းကြမ်းတက်တယ်။လုံနေရဲ့အလုံးနဲ့ရလည်းဆိုင်တာ우။စိတ်ထားလေးကတော့စိတ်ပုတ်တာတွေဘာတွေမရှိတော့သူနဲ့လုပ်ငန်းတူတွေထဲမှာဆိုရင်စိတ်ထားကောင်းတဲ့သူဆိုလို့ရရဲ့အထင်မှပါရီ။ဘလောက်ပဲစိတ်ထားကောင်းကောင်းလူတယောက်ကအပြောဆိုမတတ်တဲ့ခါဆဲသလိုဖြစ်တယ်ဆိုတဲ့စကားပုံမြင့်မြင့်ဆန်ကိုညှို့ထားပုံရတယ်။ဒီလိုနဲ့တားငါးစိတ်လေးမှာမြင့်မြင့်ဆန်ရဲ့အတန်ဆဆလေးကနေတိုင်းလွှမ်းမိုးထားစေပေါ့။ဒီနေ့တော့မြင့်မြင့်ဆန်ကန်ဆုံမှုမောင်ကြလာခဲ့တဲ့တနေ့ကြုံလာခဲ့ရတယ်။အိန္ဒိယစာပြီးတော့မြင့်မြင့်ဆန်ရဲ့အတန်ဆဆလေးမြင့်မြင့်ဆန်ဇေယျောက်နေကြနေရာလေးကလေးဟာသွားခဲ့တယ်လို့ဆိုရမယ်။ကန်ဆုံမှုတွေစတင်ခဲ့တဲ့အချိန်ကမြင့်မြင့်ဆန်ဇေယျကနေခါတိုင်းဇေဘတ်ချိန်မှာပြန်လာနေကြအောင်အိမ်နေရာနေပြင်းလို့ထင်နေ။ခေါင်းနဲ့နည်းနည်းမှုသလိုဖြစ်နေရတဲ့ပြန်နေကြချိန်မှုဖွင့်နေ။ဇေသိမ့်လိုက်ပြီးတော့ငါးချင်းတောင်းလေးကိုသိအိမ်ပြန်မှာဇေဘတ်ပဲအချက်မှာဇေဒီယာထွက်ထွက်ချင်းလမ်းချင်းလေးတစ်ခုရောက်လမ်းရှိနေတဲ့အချိန်မလို့အချိန်ခက်ပြင်းပြင်းနဲ့တဟုန်ထိုးမောင်းထွက်လာတဲ့ဟိုင်လက်ကားတစ်စီးနဲ့ပြတ်ထိုင်မိသွားပါလေရော။ကားကအချိန်နဲ့တိုက်မိလို့မြင့်မြင့်ဆန်တတိလိပြီးပြက်လဲကြတော့ခုနအရှိန်နဲ့မောင်းလာရဲ့ကမြင့်မြင့်ဆန်တိုက်မိရတဲ့အောင်အရှိန်ချက်ချင်းမသေးသေးပဲလမ်းပေါ်မှာလွင့်စင်ပြီးပြက်လဲသွားတဲ့မြင့်မြင့်ဆန်ရဲ့ကိုယ်လုံးပုတ်တက်ကြိတ်သွားသေးတယ်။အိမ်တော်မှကားကထိုးရက်သွားတယ်။ဟာကားထိုက်သွားပြီဟဲ့ဝိုင်းထားဝိုင်းထားကားသမားထွက်မပြေးစေနဲ့ဟိုမိမလေးတွေဝိုင်းထင်နေတနာပါရဲ့ဟဲ့လမ်းပေါ်မှာခေါင်းကြီးတစ်ခုလုံးပြက်ကနေအောင်ကားကြိတ်ခံထားတာပဲစောက်စရာကောက်လိုက်တာဖះဖះဒီလိုတယောက်တစ်ပေါက်အတန်နေနဲ့တစီလုံးကလူတွေတဝုံဝုံနဲ့ထွက်ကြည့်ကြတယ်။အဲ့ဒီတည်းမှာတော့မြင့်မြင့်ဆန်မတီးရဲ့လူတွေပါလာတော့မြင့်မြင့်ဆန်အတွက်စိတ်မကောင်းဖြစ်ကြသလိုမိသားစုလည်းအကြောင်းကြားလိုက်ကြတယ်။
မကြခင်မှာပဲရဲရဲလေးရောက်လာပြီးတော့အလောင်းကိုစစ်ချက်ယူတယ်ပြီးတော့ကာသမကိုလည်းဖမ်းခေါ်သွားတာတယ်မြင်းမြန်ဆန်းအလောင်းကိုတော့နာယီကူညီရဲ့ပရဟိတအဖွဲ့တစ်ခုကလူငယ်လေးတွေကြောက်ကြောက်လန့်လန့်နဲ့သွေးပြက်သလိုပုံလေးနဲ့တဲသွားကြတယ်ကြောက်လဲကြောက်ရပဲအဝိဇ္ဇာရောငါးထည့်ရဲ့တောင်းလေးနဲ့လောဝလက်ဆိုင်တာမပါခဲ့ဘူးဆိုရင်ဒီလူကမြင်းမြန်ဆန်းမှာဆိုပြီးဘယ်သူမှတမ်းမပြောနိုင်လောက်တဲ့အခြေပဲမြင်းမြန်ဆန်းရဲ့ဦးခေါင်းတစ်ခုလုံးကကားလမ်းမှာပြားခတ်နေပြီးတော့ခန္ဓာကိုယ်ကအယိုးစက်တွေလင်းကောက်လို့အသားတွေကလည်းပဲ့နေပြီးခြေတော်ကဖြောင်းပြန့်ကြီးလည်းကောက်နေရင်မြင်ရတဲ့သူတွေတောင်ကြော်ရွံစိတ်သွားပြီးတော့တစ်ဖက်ကလည်းမြင်းမြန်ဆန်းအတွက်ဝမ်းနည်းစင်မကောင်းဖြစ်ကြပြီးတော့ဂယုဏတက်မိကြတယ်အဖြစ်ပြက်တရားမြန်လွန်းလာလားအချိန်ရပဲကုံလွယ်လွန်းလာလားတော့မသိဘူးမြင်းမြန်ဆန်းရဲ့အဖြစ်ပြက်လေးကတလားလောက်ကြာသွားတော့လူတွေမေးမေးပြပြတော့ဖြစ်သွားကြပြီလေလူဆိုတဲ့တစ်ထွားလည်းမေးလွယ်တတ်ကြတယ်ပဝင်းချင်ကတယောက်ကွယ်လို့ရင်ဂယုဏတက်ကြတယ်ကိုလည်းကြာတင်မင်းလာခွင့်ရင်ဘလို့လုံးလဲဆိုတော့တွေးပူတတ်ကြတယ်ဖျားတရားဘက်ကိုအားကိုးတက်လာတယ်။နောက်ပိုင်းကျတော့လေတကယ်ဆွဲဆွဲမြဲမြဲလုံနိုင်နေသူကရှားပါရဲ့။ဒါကြောင့်ဖျားရှင်ကအမြဲတတိကပ်ဖို့အဓိကထားမမေ့ချဖို့ဟွာကြားဟောကြားခဲ့တာမဟုတ်လား။စိုက်ကားသမားဆိုတဲ့ဂုံတက်ကဂုံပုတ်ကမခမ်းနိုင်ပေမဲ့ကိုကျော်ရေးတော်တော်တက်အေးမကြည့်ပါဘူး။အတန်းပညာမတတ်တဲ့အပြင်ပဝင်းချင်မှလည်းလက်လုံလက်စားနဲ့ရှင်သန်နေကြတဲ့သူတွေကြီးပဲဆိုတော့ DEI နဲ့ကနေကြော်မကြည့်ဖို့ကြော်ကြည့်ဖို့မကြိုးစားကြည့်ချင်တာလူတစ်ပါးပါပဲလေ။ကိုကျော်ရတဲ့လူတွေတရားလူတယောက်ဆိုတော့ဒီလန်းစက်တိုင်းပေါပေါပပနဲ့ဟိုနာဒီနာစိတ်ကားလေးနင်းလိုက်ငွေလေးရလာလိုက်မိမောက်အိမ်စေးတဝက်ပေးလိုက်ကျန်တာလေးကိုတော့အပန်းဖြေးဆိုတဲ့ကောင်းစင်နဲ့အရက်လေးသွားမောလိုက်နေညာနေညာဆက်နေပြီမိမောက်လုပ်တဲ့သူကရက်ခွန်အနဲ့ခေါ်ရတဲ့အလုတ်ကိုလုတ်ကင်နေရိုင်းနေတဲ့ဒနီမိုးဝါကအိမ်လေးထဲမှာလေမြားနှစ်ယောက်တက်ညီလက်ညီပင်ပင်ပပန်လုံးလိုက်တနေ့တနေ့ရလိုက်စားလိုက်သုံးလိုက်စူးမိတယ်ကိုမရှိဘူးအိမ်သုံးစီးဆိုတာလေအိမ်တော်တစ်ခုတည်ပြီးဆိုရက်ဘယ်ရနေဘလို့ကတ်လာမှမသိရအမှားတခုလိုပဲဒီကြတဲ့ခလေးရမွေးထမိပြန်တော့ဒုက္ခပေါ်ဒုက္ခဆင့်ရှာရဲပတ်စံဘလို့လောင်းကားပါတော့မလဲခလေးရလည်းကျောင်းနေရွယ်လေးဆိုတော့ကျောင်းစီကသိမ့်မကုန်လို့တော်သေးတနေ့တနေ့မစုမိရပြင်နေထိုင်မကောင်းတာတို့အရေးပေါ်လိုရတာတို့ဆိုရင်လေရက်ခွက်ထရအတိုးပေးစားတဲ့အိမ်မှာညနေငယ်လေးနဲ့သွားချီလိုက်ငှားလိုက်တာပဲဘလို့ပဲဖြစ်နေပါစေအိမ်တော်ဦးစီးလုပ်တဲ့ကိုကျော်ကြီးကသူ့လောက်ကလေးကိုပိုလဲမကြိုးစားသလိုလျှော့လဲမလုပ်ပါဘူးသူ့လိုမြတ်တိုင်းကိုပဲပုံမှန်လေးဆက်လုပ်ဖြစ်နေရဲ့တကောက်ချွဲကိုကျော်ကြီးကငငယ်ရွယ်မှာတရက်ကွက်ထဲသူနဲ့အိမ်တော်ကြပြန်တော့မှာအရင်လူပြိုတော့လို့ဆောက်လုပ်ရေးလုပ်ငန်းတွေမှာလိုက်ပြီးတော့နေစာမလုပ်ဖြစ်တော့ဘူးသူတက်နိုင်သလားစုမိဆောင်မိတာလေးနဲ့စိုက်ကားလေးတစ်စင်းဝယ်ပြီးတော့မိသားစုပါလို့တိဆောင်းနေခဲ့တာအခုဆိုသူတော်အသက်40ဆုံးဆုံးနဲ့ရောက်လာခဲ့ပြီဘဝကမတူတက်လာပေမဲ့အချိန်တရင်ချမင်းဝိုင်းလေးမှာဆောင်ရမယ်ဒါလေးနဲ့ချစ်စင်းနီးတယ်လေးရဲ့မျက်နှာညင်နေရတာနဲ့သူတို့ကပြည့်စုံနေပြီလေသူအမြဲပြောနေကြစကားတခုရှိရဲ့ဗါရိတ်ဘဝဆိုတာချမ်းသာဖို့မလို့မိသားစုတစ်ခုမှာရွေးထွေးကြင်တာချစ်ခင်မှုမရှိဘလောက်ချမ်းသာတာဘလောက်ပညာတတ်ပါစေသူတို့နှလုံးသားတွေကပြည့်စုံနေရွေးထွေးရယ်ဆွဲခံစားမှုရှာတွေ့မှာမဟုတ်ဘူးလေဘလောက်ထိစည်းကြီးရဲ့ထမင်းဝိုင်းကြီးမှာဘလိုမျိုးနမဲကြီးဟင်းနေဆောင်နေပါစေအနည်းဆုံးတော့ကိုချစ်ရတဲ့မိသားစုတွေမရှိပဲတယောက်တည်းစားရတဲ့ညစာအေးဆက်နေမှာပဲမိသားစုတွေဆုံဆုံလင်လင်နဲ့စားတော့ရတဲ့ထမင်းစားဝိုင်းမှာဟင်းဆိုလို့ငပိရဲ့တခွက်တည်းရှိနေတာဘလိုဝဲစားစားတရားမျက်နှာတရားကြည့်ပြီးဖြစ်လာတဲ့ပီတိအရှိန်လေးနဲ့ထမင်းလဲမြင်တယ်လို့ချက်ချင်းမြတ်တာနှွေးထွေးမှုရင်းနဲ့လွှမ်းခြုံနေတဲ့ထမင်းဝိုင်းလေးမလို့အယားအယားပြေဆုံးနေပြီပဲလေဒီစကားလေးကိုကိုကျော်ကြီးကမူတဲ့အခါပို့ပြီးပြောတတ်တယ်။သူပြောတာမှန်သေးတော့တော့မှန်ပါတယ်။ကိုကျော်ကြီးလိုလူချမ်းကြီးတယောက်ကလူချမ်းမိမဲ့နှလုံးသားနှွေးရည်တွေထဲမှာပါတယ်ဆိုတော့လက်ခံရမယ်။ကိုကျော်ကြီးမှာထူးခြားတဲ့အချက်လေးလည်းရှိသေးရဲ့။သူကတနေ့ကအလုံးလုံးနေတဲ့အချိန်ဆိုအရက်လုံးဝမတော့ဘူး။တခြားစိတ်ကားသမားတွေကမှနည်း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 လောက်ခိုးတော့ထားတတ်ကြသေးရဲ့။အဲ့တစ်ချက်ကိုတော့ကိုကျော်ကြီးကစမ်းထားလိုက်တယ်။အေးအလုတ်တွေပြီးပြီလားအလုတ်တွေပြီးလို့စိုက်ကားသိမ့်မဲ့အချိန်ညဘက်ရောက်ပြီဆိုရင်တော့အရက်ကိုသူတောင်းနိုင်တဲ့လေမဲတစ်ခုလောက်ရောက်တဲ့အထိခြေလေကိုတောက်တာနောက်ပြီး तू ကမူလာရင်လည်းဘသူမှမရက်တဲ့ဦး तू ဘာသာသူတိတ်တိတ်လေးစိုက်ကားလေးနှင်းပြီးအိမ်ပြန်တက်တယ်ဘသူနဲ့မှလည်းပြဿနာမဖြစ်တယ်လို့ဘသူနဲ့မှလည်းရမဖြစ်ဘူးကိုကျော်ကြီးကတော်တော်အနေအေးရဲ့လူတယောက်လို့အချမ်းပြေတတ်မှတ်လို့ရတယ်ကိုကျော်ကြီးတို့စိုက်ကားကိကဈေးနာမှာဆိုတော့တနေ့တနေ့ပုံမှန်ဝင်ငွေလေးကဈေးသွားစည်းပြန်ဈေးနေကြလူတွေရထားတော့စိတ်ချတဲ့သဘောမှရှိရဲ့တနေ့တော့ခရိုင်းလိုပဲကိုကျော်ကြီးတနေ့ကောင်စိုက်ကားဆွဲအချိန်တန်တော့ပုံဆောင်ပြေးပြီးတော့အရက်လေးတောက်ဖြစ်တယ်။နောက်ပြီးပြန်နေကြလမ်းတိုင်းစိုက်ကားလေးကိုတအီအီနေပြီးဈေးပိနာနေပြန်နေကြလမ်းလေးတိုင်းအင်းကိုပြန်ခဲ့တယ်။ဒီနေ့မှခရိုင်းထက်ပုံမောင်နေလားလို့တွေးမိတယ်။တဝင်းချက်မှာထူးထူးခြားခြားအရင်ကြားနေကြပေးရလေးအော်တန်နေအောင်မကြောက်ရလောက်စိတ်ငြိမ်နေအောင်တတိထားမိတယ်။လမ်းမီးတချို့ကလည်းပြန်လိုက်လာလိုက်နဲ့အရက်ဆိုင်ရာပြန်လာရဲ့လမ်းမှာလေနာယီအိတ်တဲအောင်မြင်လာခဲ့ရသေးရဲ့။ဘယ်ရနေဦးနေမမသိရဲ့အခွေးအုပ်ကြီးဦးနေရဲ့အသားနဲ့အသေးတဲ့အယိုးတွေစိတ်ဝင်သွားလောင်ကြောက်စရာအငွေသက်တွေရနေမိတယ်။ကိုကျော်ကြီးလိုအကြောင်းလည်းမရှိရတူတော့ဒီလိုညမျိုးမှာကြောချက်နေမိရတော့အမှန်ပဲ။စိုက်ကားချင်းနေလေးကိုဖြည်းဖြည်းလေးနင်းနေရနေခက်မြက်မြက်လေးမတိမတာနင်းကြည့်လိုက်တယ်။စိတ်ထဲမှာတော့အိမ်မမြန်ပြန်ရောက်ချင်နေမိရဲ့။အချင်းကလည်းသကောင်းဆိုတော့လမ်းမပေါ်မှာလေလူသူကင်းနေတဲ့အပြင်
လမ်းမကြီးရေမှာတော့ကားသွားလာမရှိသလောက်ကျဲနေတဲ့အချိန်ကိုကျော်ကြီးတောက်တဲ့ဇေဘေးနားလမ်းလေးနားလေးရောက်ကိုကျော်ကြီးသူ့ရဲ့ရှေ့ရမြေခွင်းကြောင့်တစ်ချက်တော့တွန်သွားမိတယ်။နောက်တော့ကိုရဲ့စိတ်ကိုကိုပြန်ထင်းနေတဲ့မျက်လုံးတေးတေးချာချာအမူးပြောင်းပွလိုက်ရင်းနဲ့အဲ့ဒီမြေကိုတေချာပြန်ကြည့်မိရဲ့။လာရောက်ထိုင်ထိုင်လေးနေတဲ့ညအလဲမှာသူမြင်နေရတာအမူးသမားတယောက်ကားလမ်းမပေါ်မှာကက်လန်ကြီးလှဲ့အိမ်နေရ။ကိုကျော်ကြီးကလည်းအမူးသမားချင်းတူတူဆိုတော့ကိုကျဲစာပြီးတော့သူ့ရဲ့ဆိုင်ကအရှိဘတ်ခဝဲဝဲမှာလှဲ့နေတဲ့အမူးသမားကြီးညဘက်ကြီးလူမသိသူမသိကားချက်ခံရပြီးတေးမှာဆိုလို့စေတနာနဲ့သူ့ရဲ့ဆိုင်ကမှာတက်ထားတဲ့ဘဲလေးကိုစက်တိုက်တီးပြီးတော့အသိပေးလိုက်တယ်။ဒါပေမဲ့သူ့ရဲ့ရှိမှလှဲ့နေတဲ့အရာကတစ်ချက်လောက်လှုပ်ယုံပဲလှုပ်သွားပြီးတော့အိမ်မြန်အိမ်နေပြန်တာကိုတွေ့ရတယ်။နောက်တော့ကိုကျော်ကြီးကစိတ်မရှိတော့ပဲတွားနှုတ်မှဖြစ်မယ်ဆိုပြီးတော့ဆိုင်ကားပေါ်နေအသားလေးချင်းပြီးသူ့ရှိနာလူနာကိုလေးလေးကန်ကန်ရှောက်သွားနေလှမ်းပြလိုက်တယ်။အေးမိုးနေလေလွတ်လွတ်ကင်းကင်းမူစမ်းကွာဒီမှာတော့လာမိတ်နဲ့ငါမိုးဟင်းကမစားချင်ဘူးကွာကိုကျော်ကြီးရဲ့စကားဆုံးတစ်ဖက်လူကအတိမတ်ပြည့်တဲ့ပုံနဲ့ပုံလှောက်လာပြီးတော့လှဲနေရနေစက္ကနဲကောက်ထားလိုက်တယ်။ပြီးတော့လိန်ကောက်လိန်ကောက်နဲ့ကိုကျော်ကြီးရဲ့အနာကိုပြေးလာပါလိရောတစ်ဖက်ကလူရဲ့ထိုးစက်တဲ့အပြုံမှုကြောင့်ကိုကျော်ကြီးကလည်းတစ်ချက်တုံပြီးတော့ကြောင်ကြည့်နေရော။ဟိုလူကသူ့နာရောက်တော့မယ်။အနာရောက်ခံလဲနေရောကိုကျော်ကြီးတစ်ဖက်ကလူတေတေချာချာမြင်လိုက်ရတော့တယ်။သူ့စီပြေးလာနေရလူမမဟုတ်ပဲ။ငံပြားတစ်ချက်လိုမျိုးဖောင်းနေနေရဖောင်း၊ပိန်ငယ်နေရပိန်နဲ့၊ကြားကက်နေရခေါင်းကြီးနဲ့အယိုးစက်ကြီးနေရပြောင်းပြီးကြောင်ပြန့်နေဖြစ်တူးလိန်နေခန္ဓာကိုယ်ကြီးနဲ့မိမကြီးတယောက်ပုံစံဟန်မျိုးနဲ့တရေဖြစ်နေအောင်မြင်လိုက်တော့ဘယ်ပြောကောင်းမလဲ။ကိုကျော်ကြီးကလည်းစိုက်ကောက်ထားရစ်ခဲ့ပြီးတော့အော်ရမအော်နိုင်နိုင်အောင်ခွေပြေဝက်ပြိုတန်းပြေတော့တာသူကပြေးလေနောက်ကလိုက်လေနဲ့မိမလို့မိမလို့ဖြစ်ရင်ကိုကျော်ကြီးအသေးတန်ပြေးလိုက်တာဆိုတာဘယ်ရောက်လို့ဘယ်ပေါက်သွားမှန်းတော့မသိဘူးနောက်ဆုံးကိုကျော်ကြီးတတိယလာတာသူတို့မြို့နယ်ကဆေးရုံအသေးစားလေးတစ်ခုမှဖြစ်နေရဲ့သူတတိလိတာတရက်ပြေးတော့မယ်ဆိုတော့လည်းသူသိလိုက်တယ်ဘီနာမှာတော့ဆွေမျိုးတွေနဲ့ဇနီးတဲ့ဒါလေးကစိုးရိမ်တဲ့ကြီးနဲ့စောင့်နေကြတယ်ဟဲ့ကိုကျော်ကြီးတတိယလာပြီတော့တော်တော်ဆရာဝန်တော်ပြေးကြပါအောင်ကိုကျော်ကြီးကိုကျော်ကြီးဘာဖြစ်ခဲ့တာလဲဘာဖြစ်လို့ဟိုဘက်ရောက်ကကလမ်းပေးမှာသွားအိတ်နေရတာရောဟမ်ငါဘက်မှာအိတ်လို့လေဘိန်းနာအပေါင်းသိနေတဲ့စကားကြောင့်ကိုကျော်ကြီးမသိသလိုနဲ့ပြန်မိလိုက်တော့ဟာဗျာခမားဆိုင်ကဇေဘိန်းနာကလမ်းမှာတော့မကပ်ပဲထားခဲ့တော့အိတ်နာအိမ်ကမနေ့ကျတော့မြင်လို့တိမ့်ပေးထားလေလူကဟိုဘက်ရောက်ကလမ်းပေးမှာလဲနေရတွေ့လို့အကြောင်းကြားနဲ့ကျုံးလူတွေပြေးပြောခမားကိုတင်လာပြီးဆေးဟုတ်တင်ထားလိုက်တာခမားအရက်တွေတိမ့်မတော့နဲ့တော့ဗျာအလွန်ကြုံကြီးကြတော့ဘယ်ကောင်းမှမလဲဗျာသားသမီးနဲ့မိန်းမရဲ့မျက်နှာကိုလည်းထောက်ဆမ်းမအောင်အဲ့ဒီခါမှကိုကျော်ကြီးအဖြစ်အပျက်ကိုတေချာသိသွားပြီးတော့သူပြေးခဲ့တာတွေအပြေးလွန်ပြီးအမောဆုပ်လို့တတိလစ်သွားတာတွေပြန်မြင်လာတော့တယ်တခုနဲ့တခုချိန်ဆက်မိလာတာနဲ့သူပြေးခဲ့တာတွေအားလုံးနားလဲအောင်တေတေချာချာရှင်းပြလိုက်တော့တယ်အဲ့ဒီခါမှလူတွေလည်းလန်သွားကြပြီးတော့တကယ်လားဆိုပြီးမေးကြတယ်တချို့ကလည်းကိုကျော်ကြီးအရက်ကြောင်ကြောင်ပြီးရှောက်ပြောနေရလို့သတ်မှတ်ထားကြတယ်နောက်ပိုင်းလားတွေတော်တော်ကြာလာတော့လူတွေတိလာတာကိုကျော်ကြီးပြင်ညတကောင်လောက်လူပြတ်တဲ့အချိန်ဒီမှာအဲ့ဒီလန်ကိုတယောက်တည်းပြန်ဖြစ်တဲ့အခါအနောက်ကနေကိုကျော်ကြီးကြုံခဲ့ရတယ်လို့တရေမှာပြေးလိုက်တက်တာတွေကြုံလာတယ်ဆိုတဲ့တဲ့တင်းကြီးကြတော့မှကိုကျော်ကြီးစကားကိုလက်ခံလာကြတော့တယ်အစားတော့ပါလာရင်လိုက်ဆိုတဲ့အထီကိုစိုးရဲလို့ကြားရတယ်တချို့ကြလည်းအပုံနဲ့အနံ့ပေးပြီးတော့အချောက်လက်ခံရတယ်လို့ပြောကြတယ်ဆက်ဆက်ကြီးရောဒီတရေမှာဘာတူလဲဆိုတော့အားလုံးရိတ်ဆိုင်မိကြမှာပါတကယ်လို့ကိုရဲ့ပဝင်ချင်းမှာဈေးတစ်ခုရှိရဲ့အဲ့ဒီဈေးနာမှာလမ်းသွဲတစ်ခုရှိရဲ့ညာဘက်ဆိုလူပြတ်တက်တယ်ဆိုတယောက်တည်းညင်းနာမှာအိမ်ပြန်တဲ့အခါမျိုးဖယားတရားမမေ့ဘဲနဲ့တတိထားပြီးပြန်ချဖို့တော့အထူးမှပြားစေစေးနေရနဲ့ဖြစ်ရမှန်လေးဖြစ်ခဲ့နေရတော့ပြောခွင့်မရှိတဲ့အတွက်ဒီလောက်ပဲသတိပေးပြစေ။မဖြစ်မနေအဲ့ဒီလမ်းကနေညာဘက်ကိုတယောက်ထင်းအိမ်ပြန်ရတော့မယ်ဆိုရင်လေအတူရမှာတခုခုတော့ကြိုးတိထားပါ။ကိုသာကိုကျော်ကြီးနေမှာဆိုဘာရီလုံးမိမလဲဆိုတာပေါ့။အခုလို့ဇလန်းကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ရဒီမှာလေဘလိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့ရေကုန်ဖွယ်ကောင်းတဲ့ဇလန်းမျိုးတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။